ဆိုဒီနေ့ဟောကြားဆွေးနွေးမယ်အကြောင်းအရာဟာရှိမတ်ဘာဂဝတ်တမ်ချံကန္နာကြီး6အခန်း1ပါရာ63ဖြစ်ပါတယ်ဒီရှိမတ်ဘာဂဝတ်တမ်ချံဟာအဒီကျွန်တော်ပြောမယ်ဆိုရင်တမိုင်းမှာတော့တို့တူချာချာဖြစ်ခဲ့တယ်ဆိုတော့ဒီအကြောင်းအရာတွေရဲ့ case study ပေါ့။ဟောဒီ Discovery Channel ကနေထုတ်လွှင့်တဲ့ဒီ Air Crash Investigation ဆိုတာရှိတယ်။ဟော Air Crash Investigation ဆိုတာဒီမြန်နေပြတ်ကျသွားပြီလို့ဆိုတဲ့ခါကျရင်เนาะအဲ့ဒါကိုပြန်ပြီးတော့ပြန်လေ့လာတယ်เนาะပြန်လေ့လာတဲ့ခါမှာလေးမြန်တစ်စင်းပြတ်ကျပြီလို့ဆိုရင်သူတို့ရဲ့ဒီရောင်းအကုန်လုံးသူတို့ပြန်ရတယ်မိလောင်သွားတဲ့ဥစ္စာအမှ black box ဆိုတာရှိတယ်အစိပိုင်းတွေရသည်မြန်အကုန်လုံးသူတို့ပြန်စုတယ်ပြန်စုပြီးတော့မှဒီလေးမြန်ဟာဘာကြောင့်ပြတ်ကျသွားလဲနော်ဘာကသူ့ကိုပြတ်ကျသွားတယ်တော့လူအများကြီးကိုကြာရွှေစီတနာအမလရှောင်းထမ်းမှာဟန်ကြီးကြီးကြာနော်ဘာကသူ့ကိုပြတ်ကျသွားစီလဲဘာအကြောင်းကြောင့်လူက error ဖြစ်တာလားဆက်က error ဖြစ်တာလားနော်ဘယ်နေရာမှာဘယ်လိုဖြစ်လဲနောင်သူ့ကိုမဖြစ်အောင်ဘယ်လိုကာကွယ်မလဲနော်အဲ့ဒါကိုသူကအားလုံးပြန်တိဆောက်ရတာသူကအင်းတစိပိုင်းတစ်ခုလုံးယူပြီးတော့ဘယ်နေရာမှာဘယ်လိုရှိရမလဲဆိုတော့အဲ့လိုမရှိဘဲနဲ့ဘယ်လိုဖြစ်သွားတယ်ပေါ့။နော်အဲ့လိုပြန်လေ့လာရတယ်။သူ investigate ပြန်လုပ်ရတယ်။နော်ဒါမှနောက်အနာဂတ်မှာနော်အဲ့တော့ဒီဟာကိုနောက်မဖြစ်အောင်ပေါ့။ဆိုအဲ့မှာလုံးတဲ့အဖွဲကခင်ဗျားတော့လုံးလို့မရအောင်ကျွန်တော်တော့လုံးလို့မရအောင်။နေမြာလက်စင်းပြတ်ကျရင်ကျွန်တော်လေ့လာမယ်လို့သွားပြီးကျွန်တော်လေ့လာလို့မရအောင်။ကျွန်တော်အဖြေထုတ်ပေးမယ်ခင်ဗျာပြဿနာပါလေကျွန်တော်အဖြေထုတ်ပေးမယ်လို့ပြောကျွန်တော်သွားလို့မရအောင်နော်ကျွန်တော်ကကဘာမှအရေးကြီးဆုံးကျွန်တော်ကနော်သမ္မတဒေါ်နယ်ထရန့်ဖြစ်တဲ့ကျွန်တော်သွားပြီးဒေါ်နယ်ထရန့်ကိုယ်တိုင်ကအကဲငါကြည့်မယ်ဒီကိစ္စပါလေလို့လုပ်လို့မရအောင်ဘာကြောင့်လဲလုံးဝမဲ့လူကအဲ့ဒီဟာကိုကျွမ်းကျင်တဲ့အဲ့ဒီလင်းမြန်နဲ့ပတ်သက်ပြီးတော့နော်အကျွမ်းကျင်ဆုံးဆိုတဲ့သူတွေအဲ့ဒါမှာပိုင်လော့တွေပါမယ်နော်အင်ဂျင်နီယာတွေပါမယ်လေမြန်တိဆောက်ရေးကုမ္ပဏီကပါမယ်အကုန်လုံးအဲ့ဒီတကက်ကျွမ်းကျင်တဲ့လေမြန်နဲ့ပတ်သက်တဲ့ကျွမ်းကျင်တဲ့အဖွဲ့ကတော့ဘာလို့ရလဲ investigate လုပ်ရတယ်ဒါမှ now တစ်ခေါက်မှဒါမျိုးအမှားနောက်တစ်ခေါက်မှဖြစ်အောင်ငါတို့ဘယ်လိုကာကွယ်လို့ရမလဲလူအသက်ပေါင်းများစွာမဆုံးရှုံးအောင်ဘယ်လိုလုပ်ရမလဲနော်ဒါတို့လို့ဒါကနေပြောတဲ့အသက်မဲ့တဲ့အရာတွေနဲ့ပတ်သက်တဲ့ investigation ပေါ့ case study ပေါ့နော်အဲ့ဒီအပြင်ကိုကောင်းမအောင်မြင်သွားတယ်ဆိုတဲ့လူတွေရှိလို့ရှိရင်သူတို့အောင်မြင်တယ်ဆိုတဲ့အကြောင်းကိုလည်း case study လုပ်ကြတယ်။နော်အခုဆိုကြပါတော့အခုအိန္ဒိယမှာနော်ဒီ Tata ကုမ္ပဏီရဲ့တတိရှိတယ်။နော်ဆိုတော့သူ့အကြောင်းကိုလည်း case study သူကလည်းအသက်ရှိတယ်ဒါပေမဲ့သူ့ case study ဘယ်လိုဆင်းရဲတဲ့ဘဝကနေဘယ်လိုလုပ်သူဟာဒီလောက်ချမ်းသာတဲ့လူဖြစ်ကိုဘယ်လိုရောက်လာလဲ။သူ case study လုပ်တယ်။နော်အဲ့တော့ဒီကဘာကျော်ဘဥမာအိဗရာဟင်လင်ကွန်ဆိုရင်လည်းမဟာတမဂန္ဒီနော်ကဘာကျော်ရဲ့ပိတ်ကွေတွေကိုဘာလို့ရလဲ case study လုပ်ရတယ်။နော် case study လုပ်တယ် case study လုပ်ပြီးတော့နော်သူတို့ရဲ့စိတ်ဓာတ်ကဘာကြောင့်သူတို့ကိုဒီလောက်အောင်မြင်တဲ့လူတယောက်ဖြစ်လာနိုင်အောင်ဘာကသူ့ကိုတွန်းပို့လိုက်လဲ။ကျွန်တော်တို့အတွက်အဲ့ဒီမှာယူစီရပါရှိတယ်။ဘာလို့ case study လုပ်လဲ။အခုဒေါက်တာဝိဝိတ်ဂင်ဒရာဆိုရရှိရ။ဟာသူကတော်တော်များများ case study လုပ်တယ်။နိုင်ငံတွေကို case study လုပ်တယ်။နိုင်ငံခေါင်းဆောင်တွေကို case study လုပ်တယ်။နော်ရှီလာပရဟုပတ်ကို case study လုပ်ထားတယ်သူက။ပရဟုပတ်ဘာကြောင့်အောင်မြင်လာလဲ။ပရဟုပတ်ကသူကစီဝိုင်းရှူတောင်းကနေ case study လုပ်တယ်။ပရဟုပတ်ကိုကြည့်မယ်ဆိုရင်နော်ကြီးမားတဲ့အသင်းအဖွဲ့စည်းကိုနော်အောင်အောင်မြင်မြင်နဲ့နော်ဖူးဖူးလုံးလုံးဖြစ်အောင်နော်ငွေကြီးရကြည့်မလားနော် organizational ဟိုကြည့်မလားနော်ဘဲကကြည့်ကြည့်တပည့်တွေက
သစ္စာရှိတာကိုကြည့်မလားအဲ့ဒါအားလုံးကိုသူတီထောင်ရအောင်ဘာများသူလုပ်ခဲ့လို့လဲဘယ်စနစ်နဲ့လုပ်ခဲ့လဲကိစ္စတည်းလောက်ရတယ်နော်အဲ့တော့အဲ့ဒီမှာဥမာသဘောတော့နော်အခုဟိုဘာသမကံတည်တယ်ရှင်ဘာသမကံတည်အတက်ခံရတယ်ဘာကြောင့်အတက်ခံရလဲသူကိစ္စတည်းမှာဒါလည်းပါမှာနော်အခုတော့နော်သူတို့ပြန်ရှာတွေ့တာမာသမကံတို့တကယ်တမ်းတဏ္ဍနဲ့ပြစ်တဲ့ခါမာသမကံကြီးကရမ်လို့ပြောပြီးနော်ဆုံးသွားဆိုတာလည်းမဟုတ်ဘူးဆိုတော့ပြောနေကြတယ်ကွာ controversial ပေါ့နော်အမြင်မျိုးပေါ့ဒါတော့ case study လုပ်တယ်ဒါပေမဲ့ဘာပြောသူ့ဘဝကို case study မာသမကံကြီးရဲ့ဘဝမှာကောင်းတဲ့ဥစ္စာတဘောတော့သူ့ရဲ့စိတ်ဓာတ်ကိုပြတဲ့ခါမှာ तू ကနော်ယထာစီးပြီးသွားတယ်ယထာစီးပြီးသွားတော့ယထာနော် तू ကကမာနံပြစ်တက်လိုက်တဲ့ခါယထာမှာနော် तू ကတက်လိုက်တော့ဖဏတစ်ဖက်ကကျွတ်ကျသွားတယ်နော်ဘာနာတယ်ဘာနာတစ်ဖက်နဲ့အပေါ်ရောက်သွားတယ်နော်အဲ့တော့သူကကမင်္ဂနာမလုပ်လို့သူဖဏတစ်ဖက်ကိုချွတ်ပြီးတော့နော်ယထာကသွားနေပြီသူဖဏကိုပါသူချွတ်ပြီးအဲ့ဒီဖဏအဲ့ဒီအနာကိုရောက်ပစ်ပေးလိုက်တယ်ပစ်ထည့်ပေးလိုက်တယ်နော်သူများလို့ဆိုပါပြောမှလဲအဲငါဖဏငါဖဏကောက်ပေးလို့ပြောမှာမဟုတ်လား तू ကမလုပ်လို့ဆိုရင်ဖဏကိုချွတ်ပြီးတော့အဲ့ဖဏအနာရောက်ကိုပစ်ပေးလိုက်တယ်နော်ပစ်ပေးလိုက်တော့သူ့မိတယ်မလုပ်လဲဆိုတော့ဟာကောက်ရတဲ့လူကတစ်ဖက်ထက်ဘယ်လိုစီးမလဲပေါ့နှစ်ဖက်လုံးပြစ်လိုက်ရင် तू စီးလို့ရတယ်ပါပြောငါဖဏမရှိဘူးဆိုရင် तू များစီးလို့ရတယ် So this is a case study ဘောလူတယောက်ရဲ့ case study မှာ तू မှာကောင်းတာတွေရှိတယ်အားနေတာတွေရှိတယ်ဒီဥစ္စာကိုနော်ကျွန်တော်တို့ဘဝမှာဘယ်လိုအသုံးချရမလဲဆိုတဲ့ဥစ္စာကိုကျွန်တော် case study လုပ်ရတယ်ဒါမဲ့အဲ့ study လုပ်မဲ့လူဟာ qualification ရှိရမယ်နော်လူတိုင်းလုံးလို့ဥဒါလင်းမြန်ရဲ့ case study ကိုတော့လုံးလို့မရဘူးအောင်မြင်တဲ့လူတယောက်ကနောက်ထပ်အောင်မြင်တဲ့လူတယောက် case study လုပ်လို့ရတယ်ဟုတ်လားမအောင်မြင်တဲ့လူတယောက်နောက်ထပ်အောင်မြင်တယ်မအောင်မြင်တဲ့လူတယောက် case study လုပ်လို့မရဘူးဒေါက်တာဘေဘေးပြီးသားဆိုတာကိုနော်ဟိုတော်တော်ကိုအောင်မြင်နေတဲ့နော်ဘယ်လောက်ရှိလဲ YouTube မှာ follower 10 million လာဘယ်လောက်လာရှိနေတဲ့အနေထားမှာနော် तू က case study လုပ်လူတွေနားထောင်နေအော်ဟုတ်တယ် तू လည်းတနေရာမှာရောက်လာလို့ငါတို့နားထောင် so like this ဆိုတော့အဲ့ဒါအခုခုကျွန်တော်တို့ကလည်းဒါကိုစိတ်ဝင်စားရမယ်ကျွန်တော် case study လုပ်မဲ့လူဆိုတဲ့လူဟာနော်တော့ဒီစီးပွားရေးမှာအောင်မြင်တဲ့လူတွေကစီးပွားရေးတော်မှာတယောက်ရဲ့ case study သူနားထောင်မယ်ပေါ့နော်အဲ့လိုမျိုးပေါ့ကိုဘာကိုစိတ်ဝင်စားလဲဆိုတော့ဒီရှိမတ်ဘာဂဝတမ်ကျမ်းဆိုတာလည်းတကယ်တမ်းပြောရင်အဲ့ဒီ case study တွေဟုတ်တယ်သူကလုံးရတဲ့နှစ်ပေါင်းထောင်ချီကဖြစ်လာတဲ့နော်သင်္ကန်းစာယူစရာကျွန်တော်တို့မှာရစရာအများကြီးပေါ့ဟိုကတော့ logic case study ဒါကလောကုတ္တရာ case study နော်ဒါအဲ့တော့လောကုတ္တရာ case study ဖြစ်တဲ့အတွက်ကြောင့်ဒီအဂျာမဲလ်အခုကျွန်တော်တို့ပြောနေတဲ့ကိစ္စဘာလို့အကြောင်းလဲအဂျာမဲလ်အကြောင်းနော်အဂျာမဲလ်ကို case study လုပ်နေလားတကယ်တမ်းပြောရင်အရှိမလုံးနေတဲ့သူကဘာတူလဲရှုကတိကိုစွာမီ a very qualified person နားထောင်နေတဲ့သူကလည်းနော်ပရိက္ခိတ်မဟာရာဇ် very qualified person နော် now ဒါဘယ်သုတကိုစွာမီပြန်ပြောတဲ့အခါကျတော့နေမီရှရဏညမှာကဘာပေါ်မှာရှိရှိသမျှသူတော်ကောင်းတွေအကုန်လုံးလာပြီးတဆင့်ပြန်ပြီးနားထောင်လာအဲ့ဒါကြီးနော်အဲ့ဒီ case study ကိုနားထောင်ပြီးတဲ့အခါကျတော့အဲ့ဒီအဲမှာရောက်နေတဲ့သူတော်စင်တွေအားလုံးကဒီ case study ကိုဘာလို့ဖို့လဲတဆင့်ပြန်ပြောပြမလို့သူတို့ကနောင်လာနောက်သားတွေအားလုံးကနော်အဂျာမဲလ်ဆိုတဲ့လူတစ်ယောက်ရဲ့ဇာလန်ထဲမှာဘယ်လို case study သူကအသေးစိတ် analyze လုပ်တာနော်ဆိုတော့ဒီနော်ဒီခုနပြောတဲ့နော်လောကုတ္တရာဖြစ်တဲ့အတွက်ကြောင့်သူကအားလုံးကိုဖက်ဖက်က case study လုပ်ရတယ်တန်တရားကလွတ်သွားတဲ့အထီကိုဘာလို့ပါလဲ case study လုပ်ရတယ်။နော်ဆိုတော့ဒီနေ့ဒီဒီအဲ့တော့ကျွန်တော်တို့နားလည်ခဲ့ရင်ဘာဂဝတ္တမနော်ဒါဟာတကယ် case study ပဲ။နော်ကျွန်တော်တို့အတွက်ဒီထဲမှာနော် user တွေပေါ့ user ဆိုတာရှောင်းရံတွေလာမယ်။စောင်းရံတွေလာမယ်။လက်တွေ့ကျွန်တော်တို့ပြန်ပြီးအသုံးချမဲ့ဥစ္စာတွေပါလဲ။လာမယ်။လူတယောက်နေကလို့နားထောင်နေဆိုပါဆိုအခုတရားနားထောင်နေဆိုပါဆိုအဲ့ဒီတရားနားထောင်တာကိုလက်တွေ့မှာပြန်ပြီးအသုံးမချနိုင်ဘူးဆိုရင် then it's a waste of time နော် तू อ่ะတရားနားထောင်နေဆိုတာအလုပ်3ခု4ခုလုပ်နေတာတခုကပါလဲကြည့်နေတာမျက်လုံးကကြည့်နေတယ်ဟုတ်ရှိမန်ဘာကတော့ငါတော့ဘာပြောလဲလို့ဆိုရင်
မျက်နှာချင်းဆိုင်ထိုင်ပြီးတော့ဒီအတန်ကိုနားရဲကိုတိုက်ရိုက်ကြားရတာဟာအကောင်းဆုံးနားထောင်ခြင်းနဲ့တော့ကောအင်တာနက်နဲ့နားထောင်တဲ့အခါကျတော့အဲ့ဒီအင်တာနက်ကိုစုကတိကိုဆွမ်းမြဘယ်လိုပြောမလဲကျွန်တော်လည်းမသိဘူးဒီကိစ္စဒါကြားလဲကြားတယ်မြင်လဲမြင်ရတယ်ဒါပေမဲ့အစ်စ်မဟုတ်ဘူးပေါ့နော်ဒီ face to face ထိုင်ပြီးနားထောင်မျက်လုံးကိုကြည့်ပြီးတော့နော်ပြောတဲ့လူကအနေနဲ့ပြောတဲ့လူနဲ့ဒီနားထောင်တဲ့လူက eye contact ရှိရမယ်နော်ဟိုကျွန်တော်တို့မှဒီ eye contact ကအရေးကြီးတယ်နော်လူတစ်ယောက်နဲ့တစ်ယောက်မှဒီ eye contact ကအရေးကြီးတယ် eye contact ဆိုတာရိုးသားတဲ့သူတွေဟာ eye contact လုံးလို့ရတယ်နော်တခုခုဖွက်ထားနေဆိုရင်ဘာလို့လဲ eye contact လုံးလို့မရအောင်နော် you cannot look at into the eyes နော်ခင်ဗျာကြည့်ရင် तू အကြည့်မခံဘူးတခုခုခိုးစားထားတဲ့လူတယောက်မင်းခိုးလာလို့ပြောရင် तू ကအဲကျွန်တော်မခိုးပါဘူး तू အောက်ကိုကိုပြီးပြောမှာ तू မျက်လုံးကို तू မကြည့်ဘူးနော် yes the eye you cannot lie in the မျက်လုံးဟာလိမ်လို့မရအောင် the eyes cannot lie နော်ကျွန်တော်မျက်လုံးဟာနှလုံးသားရဲ့တကားပေါက်လို့ပြောတာပေါ့ he's a နော် window of the heart မျက်လုံးဆိုတော့တရားနာထောင်တဲ့ခါမှာအကောင်းဆုံးကတော့ဒီလိုတရားနာထောင်တဲ့ခါမှာနော်တေးသေးချာချာကြည့်ပြီးတော့နားကိုစွန့်ပြီးတော့နားထောင်တဲ့ခါမှာကျွန်တော်နားထောင်တဲ့ခါမှာ process တွေအမျိုးမျိုးဖြစ်နေတယ်နော်တချို့နေရာတွေမှာကျွန်တော်လွတ်သွားတတ်တယ်စိတ်ဟာအများအားကျွန်တော်တည်ငြိမ်အောင်မထားနိုင်ဘူးလေနော်တချို့စာကြောင်းတွေကိုကျွန်တော်ကကြော်လိုက်တယ်တချို့စာကြောင်းတွေကျွန်တော်တို့ယူတယ်တချို့စာကြောင်းတွေကိုကျွန်တော်ကလုပ်လဲခေါင်းမှပြန်သုံးတတ်တယ်အမ်ဟုတ်တယ်မဟုတ်ဘူးအဲ့လိုမဟုတ်ဘူးသုံးတတ်တယ်မှာဒီဘက်ကတချို့ကလည်းဗာဖြစ်လွတ်သွားပြီဒီမှာနော်ဆိုတော့ this is what is happening တရားနားထောင်လို့ဆိုတာဒါဖြစ်နေတာနော်ဒါပေမဲ့အဲ့ဒါလည်းကောင်းကောင်းနားထောင်တတ်ဖို့လိုတယ်ကျောင်းတွေမှာစာတော်တဲ့လူတွေအားလုံးဟာ lecture လိုက်တတ်တဲ့လူတွေဟုတ်တယ်သူတို့ကရတာကိုချက်ချင်းမှတ်တဲ့လူတွေဟုတ်တယ်ပြီးတော့သူတို့မှာမေးခွန်းနေပေါ်လာတယ်အဲ့လိုမှတ်တဲ့အခါမှာဟမ်ဒါဘာဖြစ်လို့လဲဟမ်ဒါဘာဖြစ်လို့အဲ့လိုမျိုးပေါ့နော်ဒါကြောင့်ရှီလာပရောဖတ်ကကျွန်တော်တို့ကိုတရားဟောတဲ့ system မလုပ်တာလဲ any question ပြောရတာပြန်မေး you have some doubt you clear the doubt နားထောင်တဲ့အခါမှာ doubt ဆိုတာဖြစ်လာအဲ့တော့ clear ပြန်လို့နောက်ဆိုတော့ကျွန်တော် case study လုပ်တဲ့ခါမှာအခုနပြောတဲ့เนาะဒီ shravanam kirtanam dwa เนาะ system နဲ့ကျွန်တော်လုပ်တာနားထောင်တယ်သူကလောကုတ္တရာရဲ့ case study ကိုမလုပ်ရလဲဆိုရင်နားထောင်ရတယ် you listen carefully now you look then you listen then you clear your doubt တဖြည်းဖြည်းနဲ့အဲ့နားထောင်တဲ့ process မှာဘာဖြစ်လာလဲဆိုရင်နော်မတိလာသေးတိလာတယ်မှားတာတွေမှန်လာတယ်တန်တရားတွေကင်းသွားတယ် then you become clear you become light ပြီးတော့အင်အားတစ်ခုဖြစ်လာတယ်အထဲရတယ်အေးအာဟုတ်တာပဲနော်ဒါဆရာဝန်နဲ့အကျိုးကျေးဇူးပေါ့သူကအော်ဟုတ်တာပဲသူတဲ့ပို့ရေးကြည့်တာဟာလုံးရမယ်အော်အေးဟုတ်တယ်ငါလုံးရမယ်နော်ဒီနေ့ငါဒါကြားတယ်ဒီနေ့ငါဒါဖတ်ရတယ်ဒီနေ့ငါဒါတိတယ်အဲလက်တွေ့မှာငါဒါဘယ်လိုအသုံးချမလဲရုပ်တုနော် apply in our life then only you make progress step by step ပြေးပြေးတစ်ပြေးပြေးနဲ့သူကဖြစ်သွားတယ်တုတ်တမှုတစ်ခုကိုရလာတယ်နော်ဒါနားထောင်တာကဘာမှအရေးကြီးဆုံးကနားထောင်ခြင်းပဲတဲ့ if you know how to listen then you become successful တကယ်ကဘာကြော်တဲ့သူတွေအားလုံးပြောတဲ့ formula နော် Prabhupada ကလည်းသူ့ guru ကပြောပြလဲဒီကောင်လေးကနားထောင်တတ်တယ်ဒါပဲပြောတာနော်ဒီတယောက်ကနားထောင်တတ်တဲ့သူဟုတ်တယ် he know how to listen နော်နားထောင်ခြင်းဟာကဘာပေါ်မှာအခုကျွန်တော်ပြောရင်တော့ကျွန်တော်လက်ခံခြင်းမှာလက်ခံမှာကဘာမမအောင်မြင်ခြင်းအားလုံးရဲ့လျှို့ဝှက်ချက်သည်နားထောင်တတ်ဖို့ပဲဟုတ်တယ်။ကျမ်းစာတွေကအလကားပြောတာမဟုတ်ဘူး။ဘက်တိမှာလည်းတိုးတက်ခြင်းလေနားထောင်တတ်ဖို့ဟုတ်တယ်။လောကမှာတိုးတက်ခြင်းလေနားထောင်တတ်ဖို့ဖြစ်တယ်။နော်လောကမှာရှိသမျှအစင်မပြေတာတွေအားလုံးဟာနားမထောင်လို့ဖြစ်လာတဲ့ကိစ္စဟုတ်တယ်။ခင်ဗျာတေချာနားထောင်လို့နားတော့ထောင်တယ်။ဒါပေမဲ့ခင်ဗျာနားထောင်နေတဲ့အချိန်မှာဘာပြောနေလဲဆိုတော့နားမထောင်ဘူး။ကွာဘာငါဗျာပြောရငါဘာပြန်ပြောရမလဲလို့ तू ကတဝက်တစ်ပြက်မှ तू ကစဉ်းစားနေတာဒါကျွန်တော်တို့နားထောင်တဲ့ပုံစံနော်ကဘာကြော်တဲ့ပုံကိုယ်တွေအားလုံးနော်ကဘာမှာလောကမှာအောင်မြင်တဲ့သူတွေအားလုံးကိုတေချာလစ်လာကြည့်လိုက်သူတို့တွေဟာ
နှလုံးသားတွေကနားထောင်တတ်တဲ့သူဟုတ်တယ်နှလုံးသားတွေကနားထောင်တယ်ဆိုတာဘာလဲဆိုရင်ဒီဘက်နားတွေကဝင်ပြီးဟိုဘက်နားတွေကထုတ်လိုက်တာမဟုတ်ဘူးသူက they listen oh ဒါကိုပြောနေတာလားဟောဒါဆိုတော့ဒါကဘယ်မှာ apply ဖြစ်လဲလို့ဆိုရင်မိသားစုမှာပြဿနာမဖြစ်ချင်တယောက်ကိုတယောက်နားထောင်ပေး you listen whatever he say okay speak ဂျာမဖြတ်မပြောနဲ့နားထောင်ဟမ် listen first then understand listen first then try to understand listen listen first နားစရဒီနားထောင်တတ်ခြင်းဆိုတော့ကျမ်းစာကျမ်းစာတွေကအလကားပြောထားတာမဟုတ်ကျမ်းစာတွေကလည်းဘက်တီရဲ့နော်အင်္ဂကိုကူရှိတယ်ဘက်တီရဲ့ဒီနော်လောက်ရမဲ့နော်လုပ်ငန်းစဉ်ကိုကူထဲမှာသရဝနံကီရတနံဝိရှ ణు စမရနံပါဒစေဝနံအာတနံဝန္ဒနံဒါစယံစာခယံအတနိအတမနိဝေဒနံဆိုရယ်ကိုကူရှိတဲ့အထဲမှာပထမဆုံးပါလာတာလဲသရဝနံနားထောင် you listen no when you listen properly မမှန်လေးနားထောင်ရင်ကောင်းကောင်းလေးနားထောင်ရင်နော်ဘာပြောနေတာလဲနားထောင်နေဆိုတာဘာလဲနားကိုထောင်ထားတော့ပြောတာမဟုတ်ဘူးနော်ပြောတဲ့စကားကိုဘာလုပ်တယ်နားလည်ဖို့ကြိုးစားတာ Now listen means that you are trying to understand what that person is talking to you. ခလေးတယောက်ဆိုလည်းဒီလိုပဲ။ဟော။အခုနိုင်ငံသားမှာကိုယ့်ကိုယ်ကိုတတ်သေးတဲ့ကလေးတွေအများကြီးရှိတယ်။ teenager တွေပေါ့။ဟော။အဲ့ဒီ case study တို့လုပ်တယ်။အခုနောက်ကျွန်တော်ပြောရဲ case study နော်။ဒီကလေးတွေဟာဘာကြောင့်ဒီ teenager တွေပေါ့အသက်16နဲ့18နဲ့အသက်20တွေမှာပေါ့15နဲ့20ကြားမှာရှိတဲ့ကလေးတတ်တဲ့မှုတွေတော်တော်များတယ်။ဟော။အဲ့ဒီများတဲ့အခါမှာဂျာယေရှိရှိစီတလာမလို့ဆိုနှလုံးမှန်ကြီးကြီးဂျာယေသူတို့အဲ့ဒါကို case study လုပ်တယ်ဒီအသက်ပိုင်းခြားမှာရှိတဲ့ကလေးတွေတတ်သေးတဲ့ကလေးတွေဟာဘယ်လိုကလေးတွေတတ်သေးလဲလို့ပြောတဲ့အခါကျရင်သူတို့မတတ်သေးခင်မှာနော်ကိုယ့်ကိုမတတ်သေးခင်မှာ10ရက်15ရက်20လောက်မှာခဏခဏသူတို့လာအဖေကျွန်တော်ခဏစကားပြောချင်တယ်ခင်ဗျာဗျာကျွန်တော်ခဏနားထောင်စားပါစေအဲ့လိုမျိုးပြောတဲ့သူတွေများတယ်တဲ့တို့မဟုတ်ခင်ဗျားတို့ကဗျာကျွန်တော်ပြောရင်ခင်ဗျားတို့လုံးဝသဘောမပေါက်ခင်ဗျားကျွန်တော်ပြောရင်ခင်ဗျားတို့လုံးဝနားမထောင်ဗျာနားမထောင်ပေးဘူးဗျာနော်အများအားဖြင့်အဲ့လိုလူတွေဟာနောက်ဆုံးမှာတို့ဗာလဲတို့ပြောတာတို့ပြောခြင်းတယ်တို့လာလဲပြောတယ်တခါကြံတချို့ကဗာလဲငါမအားသေးဘူးမင်းနောက်မလာအဖေပြောလို့ရပြီလားဗာညာနော်မင်းပုံစံကြီးကမဟုတ်ဘူးမင်းကောင်းကောင်းစကားပြောခြင်းမင်းကောင်းကောင်းပြောလေကွာအဲ့လိုလူတွေနော်မိဘတွေကနော်မင်းငါစကားပြောရင်ကောင်းမှုပြောပေါ့မင်းကလည်းအပေါ်စီးရလေဟာအဖေခင်ဗျာရပြီလားကျွန်တော်ပြောတော့မယ်ပါညာဆိုနော် so they are not ready to listen အဲ့ခါကျတော့အဲ့ကလေးတွေဘာလုပ်လိုက်လဲနော်တတ်သိလိုက်တယ် they just feel that okay nobody listen to me so I have no friend နော်ဒီနားထောင်ခြင်းဟာတဲ့အခြေအကျဆုံး quality တဲ့လုံငန်းမှာလည်းဒီတိုင်းပဲလေ။နော်ဒီ date date ကနေကြည့်ရထားတဲ့ကဘာကျော်စာအုပ်ရှိရယ်။နော် how to make friends and win people's respect လေ။နော်မိတ္တပလဒီကာဆိုပြီးဦးနှုတ်ကဘာသာပြန်ထားတာရှိတယ်။နော်လေ့လာသင်တဲ့စာအုပ်တော့ပဲ။နော်အဲ့ဒီစာအုပ်မှာလည်းအဲ့ဒီစာအုပ်က Bible ပြီးလို့ရှိရင်ကဘာပေါ်မှာရောင်းအကောင်းဆုံးစာအုပ်။ကဘာရောင်းအကောင်းဆုံးစာအုပ်က Bible ။ Bible ပြီးလို့ရှိရင်ဒုတိယရောင်းအကောင်းဆုံးစာအုပ်က Dale Carnegie ရဲ့အဲ့ဒီစာအုပ်နော်ကျွန်တော်တို့အငငယ်တွေကဖတ်ခွင့်ရခဲ့တဲ့အိစောက်နော်အဲ့မှာပါရေးထားလို့ဆိုရင်နော်ဥပမာတစ်ခုပေးထားတာပေါ့သူကနော်ဒီနားထောင်ခြင်းနဲ့ပတ်သက်ပြီးတော့နော် तू အင်မတန်ကြီးမားတဲ့ဒေါ်လာတန်းနဲ့ချီတဲ့ contract တစ်ခုကိုရဖို့ तू စူးစမ်းတယ်ဒီလူတစ်ယောက်ကစူးစမ်းတဲ့အခါကျတော့နော်ဒီတထေးဟာအင်မတန်စိတ်တူတတ်တယ်လို့ तू သိတယ်တောင်းတောင်းသူ့စီသွားရင် contract မရတာများတယ်မောင်းတော့ခါရမှားတယ်ဆဒီလူကတေးချလေ့လာတယ်အဲ့တထဲကိုဟောသူကအဲ့ဒေးလ်ကနေကြီးတင်နှောင်းကိုတက်ထားတော့သူကဘာသူ့ခေါင်းထဲမှာရှိတယ်ဆိုနားထောင်ရမယ်ဆိုတော့သူနားလေတယ် you listen များများမပြောနဲ့များများနားထောင်เนาะဒါကြောင့်ဖခင်ကဗဇတ်တစ်ပေါက်ပေးထားတာနားနှစ်ပေါက်နားနှစ်ဖက်ပေးထားတာအလကားပေးထားတာမဟုတ်เนาะတဝက်ပြောနှစ်ဆနားထောင်တကူပေးထားတယ်ဗလားတော့အဲ့ဒါတစ်ခေါက်
နှစ်ဆနားထောင်ဘယ်တည်းပဲပြောနော်ဆိုတော့အဲ့ဆောင်မှာဗာကြီးထားဆိုတော့ तू ကဒီလူရဲ့အကြောင်းကိုအရင်ဆုံး तू ကနားထောင်မယ်ဆိုသူ့အကြောင်းနားထောင်မှရမှာလေနော် तू ကလေ့လာလိုက်တယ်ဒီလူဘာတွေဘယ်လိုလူလဲဘယ်လိုအောင်မြင်လာလဲဘာညာအကုန်လုံးလေ့လာပြီးတဲ့ခါကျတော့နော်အဲ့ဒီခါမှာဟိုရောက်တာနဲ့ तू ကမောင်ရင်ထိုင်လို့ပြောပြတာနဲ့ तू ကလေ့လာထားတာဟုတ်နော်တထေးကြီးပါတထေးကြီးထိုင်တဲ့ခုံကတော်တော်တန်ဖိုးရှိမယ်ထင်တယ်နော်တခွန်းပဲပြောလားနော် तू อ่ะဒီခုံကဂျပန်ကဘသူကဘယင်ကထိုင်ခဲ့တဲ့ခုံဟုတ်တယ် तू อ่ะဘယ်တော့ကဝယ်ခဲ့တဲ့ခုံဟုတ်တယ်နော်ဒီခုံရောက်ဖို့ဘလောက် तू စ조사ခဲ့ရတယ်နော်အစအဆုံးပြောတာ non stop 3နာရီပြောတာလေ तू နော် तू ခေါ်ပြီးတော့လည်းပြတယ် तू စုထားတဲ့ပစ္စည်းတွေတခွန်းပဲမေးတာနော်နော်နောက်ဆုံး तू อ่ะလို့တေချာနားထောင်ပေးတယ်ဟုတ်လားဩဒါဆိုရင်နောက်ဘယ်လိုလုပ်သေးလဲဒီလောက်ပဲပြောတာနော်နားထောင်တာနားထောင်တာသုံးနိုင်ပြောတယ်ပြောပြီးတော့ဟာမောင်ရင်နဲ့မင်းငါထမင်းတော့ချွေးမဲ့တယ်5 star hotel မှာထမင်းတော့ချွေးတာလေဒါတကယ်ဖြစ်ဖြစ်တော့သူ့ဘာပြောလဲဆိုတော့ထမင်းဆိုင်တယ်မှာဆိုမောင်ရင်နဲ့စကားပြောတာတကောက်တကားမောင်ရင်ကတော်တော်စကားပြောကောင်းတဲ့လူပဲလို့ပြောတယ်သူကနော်မောင်ရင်ဘာမှမပြောဘူးနော်မောင်ရင်တအားစကားပြောကောင်းတဲ့ကူ तू ပဲပြောတာတော့ရှောက်ဟိုလူကဘာလုပ်တာလဲနားထောင်တာနော်ထမင်းတို့ဆိုင်ပြန်လာပြီးတော့အေးငါကတော့မေ့နေကွာလေမင်းဘာကိစ္စလာလဲနော်အဲ့ဒီ contract ဟာရပါတယ်မင်းတော့တော်တယ်လို့မင်းငါပေးရမှာဒေါ်လာသန်တခါကြီးအဲ့မှာ contract ထိုးပြီးပေးလိုက်တာတဲ့ so listening is the key to success နော်ဒါပေမဲ့နားထောင်တဲ့အခါမှာ judge မလုပ်ရဘူးတယ်နော်ကျွန်တော်တို့ကနားထောင်နေရှောက်ရွှေးနေပြန်ပြီပါကျွန်တော်တို့အဲ့လိုနားထောင်တာ we are not carefully listeningကိုအထဲမှာကိုကလေးတယောက်ပြောနေတယ်ဆိုအခုနကဆူဆိုက်လုပ်သွားတဲ့ကလေးတွေကသူတို့မိမတွေကိုသူတို့ပြောတယ်နော်သူတို့ပြန်ပြီးအဲ့ဒါကိုတသက်လုံးငိုပြီးကြံခဲ့တယ်နော်ငါတို့ပြောတော့ငါတို့သဘောမပေါက်လိုက်ဘူးဘာလို့သဘောပေါက်အောင်မနားမထောင်လားသဘောမပေါက်တာမဟုတ်ဘူးသဘောပေါက်အောင်နားမထောင်လားနော်နားထောင်ခဲ့ရင်ဒီလိုဖြစ်မှာမဟုတ်ဘူး so this shravanam is the most important thing နော်ဒါကြောင့်ခொနေအတွင်းတည်မယ်ဆိုတော့နော်ဒီပရိရှိတ်မဟာရာဇ်ကိုရှုကဒေဝဂိုစဝါမပြောလဲ you sit down and listen ဆာဝံပြောတယ် you sit down listen ခொနေခொနေညရေလည်းမတော့ဘူးလေထလည်းမထဘူးလေဟာမိကောမမေးတာ तू อ่ะမိကောတခွန်းတခွန်းပြေးတယ်ပြီးအကြာကြီးနားထောင်တယ်ပြီးရင်တခွန်းတခွန်းတခုပြန်ပြီးတန်တရားဖြစ်တဲ့ဥစ္စာတခုရှင်းဖို့ပြန်မေးတယ်ပြီးအကြာကြီးနားထောင်တယ် so this is the skill ဒါမှမဟုတ်စမ်းတလို့ရတယ်ဒီကိစ္စကဒါမှမဟုတ်စမ်းတလို့ရတယ်အိမ်မှာစမ်းတလို့ရတယ်ကိုယ့်ရဲ့အလုပ်မှာစမ်းတလို့ရတယ်နော်မိသားစုနဲ့စမ်းတလို့ရတယ်နော် then you develop အခုကကျွန်တော်တို့ကစိတ်နဲ့မှန်းလားအာ तू ဒီလိုဖြစ်မှာကျွန်တော်နားမထောင်သေးဘူးเนาะကျွန်တော်ကြိုတင်ကျွန်တော်တိနေပြီကျွန်တော်တို့ကเนาะ Mr. တိတက် Mr. know everything လေကျွန်တော်တို့ကမဟုတ်လား we know everything စကားတော့မပြောကျွန်တော်ကလေဒီလိုဟိုတင်းရလေဟိုမှာသွားတော့လေအေးဟုတ်တယ်အောင်ငါတိတယ်မင်းအဲ့ဒီကိစ္စငါမင်းအဲ့ဒါပြောချင်တာမလားငါတိပြီးသားမင်းအဲ့ဒါလုပ်လိုက်ကျွန်တော်တို့တိနေတယ်အားလုံးကြိုတင်တိနေအန္တရာယ်မီဖရားတွေကျွန်တော်တို့ဖရားတိတ်တိတ်လေးတွေเนาะကဘာပေါ်မှာရှောက်သွားနေတော့ဖရားတိတ်တိတ်လေးများเนาะ we know everything ဟမ် we know everything ဆိုတော့ကျွန်တော်တို့ကဒါမထောက်ဘူးပါလေပြောပဲပြောချင်တာနော်သူများစကားပြောရင်တော့မှကျွန်တော်တို့ကနော် तू မပြီးသေးဘူးကျွန်တော်ပြောဖို့ ready ဖြစ်နေပြီသားနော်ပြီးဘာနားလဲလို့ဆိုရင်အားကျွန်တော်အားလုံးသိတယ်တခွန်းတော့ပြောဆိုကျွန်တော်ကောင်းကောင်းနားမထောက်ပြုတ်ဘူးပြောမှာ तू အဲ့ဒီခါကျရင် they don't so whoever is it so listening ဆိုတော့ရှင်မဘာဂတမကိုကျွန်တော်တို့ကဒါ this is the case study and is this coming through shravanam နော်ဒါပေမဲ့နားထောင်ပြီးရင်လည်းအဲ့ဒီနားထောင်တဲ့ဥစ္စာကိုလက်တွေ့မှာအသုံးချဖို့ဟာအရေးကြီးတယ်။ဟော case study တကူ။နော်အိုးညံထက်တဲ့သူကထက်မြက်တဲ့သူက तू ကဘယ်လိုလုပ်လဲဆိုရင် तू များအကြောင်းကိုနားထောင်ပြီးတော့ तू ကသူ့ကို तू ပြင်ပလိုက်တယ်။ဒါထက်မြက်တဲ့သူက။အော် तू ဒီလိုလို့ဖြစ်သွားဟလား။အော် okay ငါမလုပ်တော့နော်ကောင်ဘိန်းရှူလေးတို့ဘလောက်ပွားပြလား जय श्री श्री सीताराम ने सुन हनुमान जी की जय ဘိန်းရှူလို့ဒီလိုလောက်တာလားနော်ဘိန်းရှူလို့ဒီလိုလောက်တယ်ဒီလိုပြက်စီးသွားလားဟာငါဘိန်းကိုတော့ဘယ်တော့မှမရှူရဘူး तू က तू နားထောင်လားနော်ဒီဘိန်းဆိုတဲ့ပစ္စည်းကဆန်းလို့မရဘူး
တရားစစ်ကိုတွားပြီးလက်ထက်ထဲသူလိုပဲ तू อ่ะတေးသွားမှာတေးပြီးမှခင်ဗျာတိမပါလဲဆိုတာဘိန်းဆိုတဲ့ပစ္စည်းကိုစမ်းလို့မရအောင်เนาะသူများပြောတဲ့အတွေ့အကြုံပဲယူလို့ရကျွန်တော်ဘိန်းကျွန်တော်တို့တငယ်ချင်းတွေရှိတယ်ဘိန်းရှူတဲ့ကောင်တွေအရင်ကငငယ်တော့เนาะသူတို့မေးကြည့်ရအောင်ဘာလို့လဲမင်းကွာတဲ့မင်းမသိဘူးတဲ့ဒီဥစ္စာကလုံးဝနှပ်ပြေရောက်သွားမင်းဘာစဉ်းစားလဲစဉ်းစားသလိုအကုန်လုံးဖြစ်လာတာလေနော်မင်းလေးပေါ်မှာပြန်နေလို့စဉ်းစားလိုက်တစ်ချက်ချင်းလေးပေါ်မှာပြန်နေတယ် तू आ တဲ့နော်မင်းကရေထဲမှာတစ်ခါတည်းသွားတယ်တစ်ခါတည်းဖြစ်မင်းဘေးကလေးမင်းကလေးအများကြီးဆိုတစ်ခါတည်းမင်းကလေးရောက်လာမင်းကိုယ်တိုင်ခံစားတာတော့မင်းစမ်းကြည့်အေးတော်ပြီအဲ့ဒါပြီးရင်ရောပါလေနော်အဲ့ဒါဘိန်းတောက်ထားတဲ့အချိန်နော်ဘိန်းမတောက်တဲ့အချိန်ညိုက်ပါလေအခုနာ illusion ကအဲ့လိုဘိန်းတောက်တဲ့အချိန်ဖြစ်လာတဲ့အချိန်ဘိန်းမတောက်တဲ့အချိန်ဘာဖြစ်လာလဲပျော့စိတ်ကစင်လောက်ကြီးလာတာ तू နော်ဟိုရေမြောင်းသေးသေးလေးကသမုတ်တရားလိုဖြစ်နေတယ်ကောအနောက်ဆုတ်ပြီးတော့ပြေးပြီးတော့ခုံပြီးပြုတ်ကြသွားမှသူအဲ့ဒါမှာ illusion တကူလုံးပေါ်မှာဘာမှမရှိပဲနဲ့နော်ပိုဟတ်တေတိန်းနဲ့ချီပြီးတက်လာတယ်လို့ခံစားရတယ်အဲ့ခါသူဘာလုပ်လဲနော်ကိုယ့်ကိုဓာတ်စီလောင်းပြီးမီးရှို့လိုက်တာအဲ့ပိုဟတ်တေတိတ်အောင်ပိုဟတ်လည်းမရှိဘူးဘာမှမရှိဘူးအဲ့တော့ဆေးတောက်ရင်သူကဖြစ်လာတဲ့ကိစ္စအဲ့တော့လူများတွေဓာတ်တွေဖြစ်တာကိုသိရင်နော်ထက်မြက်တဲ့သူကဘာလုပ်လဲအလိုကြောက်စရာကြီးဘော်ယို no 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 တော့ဒါငါလုံးလို့မရဘူးဆိုတော့ကျွန်တော်တို့ဒီ stream မှာကတော့ကျွန်တော်တို့သင်ပြတာဒါပဲနားထောင်ပြီးရင်ဩဒါကဒီလိုဖြစ်တာလားဆိုတော့ကျွန်တော်နားထောင်ခြင်းအမြဲအညာထက်တဲ့သူကသူကိုယ်တိုင်လှုပ်ကြည့်စရာမလိုအမှားတစ်ခုသူကိုယ်တိုင်လှုပ်ကြည့်စရာမလို case study ဆိုတာဒါတော့ကျွန်တော်လို့ရတာသူမှကောင်းတဲ့ site stream မှာကတော့ကိုကြည့်နော် stream မှာကတော့ဟာနော်ဘဘအကြောင်းတေးချာသူပြောမှာအသေးစိတ်ပြောမှာအသေးစိတ်ပြောမှာအသေးစိတ်ပြောပြီးသွားမှာ तू ကဒီလူဟာဘယ်လိုပြန်ပြီးတော့ဘယ်လိုတိုးတက်လာတယ်ဆိုတော့ तू ပြောမှာအဲ့တော့ကျွန်တော်တို့ကမလုပ်တာအဲ့ဒီအပိုင်းကိုငါတို့လုပ်လို့မရဘူးဒီအပိုင်းကိုတော့ငါတို့လုပ်ရမယ်ဒါ ओ ဒါကိစ္စဆိုဒီနေ့ကျွန်တော်တို့ဖတ်တဲ့ပါရမှာနော်ဒီအခန်းပါရ63မှာရှုကတိဂိုစွာမီယနေဒီအကြမ်းလေး case study ပေါ့နော်ဒီပါရမှာဘာသုံးသပ်လဲလို့ဆိုရင်तन्निमित्ता स्मरण व्याज ग्रहग्रस्तो विचेतनः तमेवा मानस ध्यायन् स्वधर्मा विररामः In the same way that the sun and the moon are eclipsed by the low planet, Brahmana lost all his good senses. Ne chat de la chat de so ra de ja de ma shi de nain de jo ta long ye no phan ti mu chaung chat la de lo de di brahmana ha le de no tu brahmana ta yau ye kaung de tabo tabawa de a long pyaot twa ga de de ai ni tha ko akwin kaung yu bi do de tu ha ai pit da sa ma a chaung ko be a myan san sin sa ni de နော်များမကြခင်မှာပဲသူဟာအဲ့ဒီပြစ်ဒဏ္ဍာရမကိုအိမ်ဖော်ဆိုပြီးအိမ်ဖော်ခေါ်တင်လိုက်တယ်အဲ့လိုခေါ်တင်လိုက်ပြီးတဲ့တပြိုင်နက်ထဲမှာတဲ့နော်ဗြဟ္မဏတယောက်ရဲ့နော်စီကန်းတွေကျင့်ဝတ်တွေအားလုံးကိုသူဟာဖျောက်ဖျက်လိုက်ပြီးသားဖြစ်သွားတယ်နော်ဆိုတော့ဒီအဂျာမီလေကိစ္စတဒီမှာနော်အကြမေးလေးရဲ့ဒီဇလာနဲ့မှာအကြမေးလားတကယ်ကောင်းတဲ့လူတယောက်တော်တော်ကောင်းတဲ့လူတယောက်သူကနော်သဘောထားလည်းကောင်းတယ်မိဘကိုယိုသေးတယ်ကောင်းကောင်းမွန်မွန်နေနေတယ်နော်ဖခင်အလုပ်ကိုလုပ်တယ်စံစာတွေကိုဖတ်ထားတယ်အားလုံးလှုပ်ထားတဲ့လူတယောက်နော်အဲ့လိုလှုပ်ထားတဲ့ဂျားတွေကနေနော်ဖခင်ကခိုင်းလို့ဆိုပြီးဖခင်အတွက်ပန်းဝေယဝတ်ဆက်လို့ပန်းသွားပြီးတော့ကောက်နေတဲ့အချိန်မှာနော်လက်မောင်းမှာဗာစနွင်းနေလိန်ထားတယ်ဆိုတော့ယောက်ျားတယောက်ဟာတဲ့နော်ဒီမိမပြတ်တယောက်နဲ့ပျော်မြူးနေတယ်ဆိုတာကို तू သွားတွေ့တယ်နော်တွေ့တဲ့အခါမှာရှင်မဘာဂဝတ်ကဘာလို့ရေးတာ case study ဆိုတာကျွန်တော်ပြောရှင်မဘာဂဝတ်ကဘာရေးထားလဲလို့ဆိုရင်လူတယောက်ကောင်းတဲ့အလုပ်တွေအားလုံး तू လုပ်နေတယ်ဒါမဲ့သူအแท้မှာရှိတဲ့အိပ်ပျော်နေတဲ့เนาะက
ကာမတဏ္ဏဟာနိုးကြွလာတယ်ဟောဒါအရေးကြီးတဲ့ချက်လူတယောက်ကဘလောက်ပဲသူကောင်းတဲ့အလုပ်ကိုလုပ်နေပါစေသူအထဲမှာဘာရှိနေတယ်ဒီဟာတွေအကုန်လုံးရှိနေတယ်ကျွန်တော်တို့ကကိုယ့်ကိုထိန်းထားတယ်ဆိုတာဘာနဲ့တူလဲလို့ဆိုရင်ဒီစိတ်ကိုကျွန်တော်ထိန်းထားတယ်လို့ပြောရမလားဟောစိတ်ကိုထိန်းထားတယ်ဆိုတဲ့ဥစ္စာဘာနဲ့တူလဲလို့ဆိုရင်ရေခံထဲမှာနော်အမိုက်တွေရှိနေတဲ့ရေခံဟာလောလောဆယ်မှာငြိမ်နေတဲ့အနေအထားမှာပဲရှိတယ်သူကငြိမ်နေတဲ့ရေခံထဲမှာအမိုက်တွေမမြင်ရအောင်အားလုံးဘာဖြစ်လို့လဲအနေထိုင်နေလို့အနေထိုင်လို့ကျွန်တော်တို့ကကိုယ့်ကိုငါသားတော့တကယ်ကြည်လင်နေတဲ့ရေခံပဲလို့ကိုယ့်ကိုပြောလို့မရဘူးဘာကြောင့်လဲနော်တယောက်ယောက်အကြောင်းကြောင်းကြောင်းဒီရေခံကိုလှုပ်ရှားအောင်လှုပ်လိုက်တဲ့ဆိုရင်အဲ့ဒီအနေတွေဘာဖြစ်လာမလဲပြန်ထလာဒီအနေတွေပြန်ထလာမှာအခုကျွန်တော်တို့ရဲ့စိတ်ပိုင်းဆိုင်ရာအနေထားဟာ it is like this so အကြမ်းမင်းဟာလေနော်သူဘဝမှာကောင်းတာတွေလောက်ကောင်းကောင်းမွန်မွန်နေလာခဲ့ဒါပေမဲ့ဒီရေခံဟာအထဲတဲကဒီတဏှာဟာပျောက်မသွားဘဲနဲ့သူကဘာဖြစ်လဲရှိနေတာအဲ့ဒီမှာ it was there ဒါကြောင့်ရှီမတ်ဘာဂဝတ်တော်ဘာပြောလဲဒီ case study ထဲမှာနော်ရှုကတိကိုဆိုရင်ဘယ်လိုပြန်သုံးသပ်လဲဆိုရင်သူရဲ့အိပ်ပျော်နေတဲ့ဒီအခုနကနော်ဒီတကလုံးစနွင်းနေပါလိမ့်ပြီးတော့ကောင်းကောင်းမနော်အဲ့တော့ကတော့စနွင်းလိမ့်ထားတယ်ထင်တယ်ကြည်လားအားကောင်းမောင်းတာယောက်ျားတယောက်ကစနွင်းနေပါလက်မောင်းမှာသူတွေ့တယ်လိမ့်ထားပြီးတော့မှအဲ့ဒီနော်ပြစ်ဒဇာမတယောက်နဲ့ပျော်ပါနေတာအဲ့ဒီမှာပျော်ပါနေတာကိုတွေ့တဲ့အခါမှာသူစိတ်တွေဟာသူကောင်းကောင်းမောင်းမောင်းနေတာဖြစ်ပေမဲ့သူရဲ့စိတ်ဟာဘာဖြစ်လဲဆိုတော့အဲ့ဒါကိုတွေ့ပြီးဖောက်သွားကြတာဘာလို့လဲလို့ဆိုရင်အခုနကပြောတဲ့စိတ်ဟာအဲ့ဒီဟာတွေကင်းသွားတာမဟုတ်ဘဲနဲ့သူကအောက်မှာအနေထိုင်နေတာနော်တကယ်တရားကလှုပ်ဆော်လိုက်တဲ့အခါမှာအဲ့ဒီဟာအပေါ်ကြွတက်လာဆဲဘာပြောလဲလို့ဆိုရင်ကြွတက်လာပြီးတဲ့အချိန်မှာတဲ့နော်သူဟာသူ့ကိုယ်သူဆုံးမာတယ်နော်အကြမ်းမင်းရဲ့ဇာလန်ကဒီတိုင်းခြေချော်သွားတာမဟုတ်ဘူးနော် तू ကနော် तू ကကောင်းတဲ့သူတရားဟုတ်တယ်နော်ကောင်းတဲ့ရေချင်းတွေအကုန်လုံးရှိတယ်ဒါပေမဲ့အထဲထဲမှာအဲ့ဒီဟာကြံနေတဲ့အတွက်ကြောင့် तू ကအဲ့ဒါကြွလာကြွလာတဲ့အခါကျတော့သူ့ကိုယ်သူမထိန်းနိုင်ဘူးဖြစ်လာတဲ့အခါကျတော့ဒီအမျိုးသမီးကိုပဲတောက်လျှောက်မြင်နေတာ He was just not mesmerized by not that woman နော် तू မသိတာမဟုတ်နော်ဒါမင်းမပြတ်ဆိုလာလဲ तू မသိတာမဟုတ်ဘူး He knows ဒါပေမဲ့အထဲအဲ့လိုဖြစ်လာတဲ့အခါမှာဟောဒါ then he tried to tell himself ဒီရှင်မဘာကတော့ပါလဲသူ့ကိုယ်သူပြောတယ်နော်မင်းမားမယ်နော်မင်းဘာလို့ဒါကိုလုပ်ရမှာလဲမင်းဒီလိုကြင့်တယ်သူကသူပြောသေးတယ်ပြောပေမဲ့ဒီအထဲတဲကဒီဥစ္စာကတအားကြီးမားလွန်တဲ့အကြောင်းလွှမ်းမိုးလွန်တဲ့အကြောင်း तू ခဏနေစားမခဏနေစားမဆိုပြီးတော့အဲ့ဒီဥစ္စာကအနိုင်ယူသွားတဲ့အခါမှာ तू နောက်ဆုံးမှဘလို့မှမနေနိုင်ပဲနဲ့အဲ့ဒီနော်ဒီပြစ်ဒဇာမကိုအိမ်ပေါ်ခေါ်ပြီးတော့တင်တဲ့အဆင့်ရောက်သွားတယ်နော်ဆိုတော့ဒီ situational ဘောကျွန်တော်တို့ပြောချင်တာကဘာလဲလို့ဆိုရင်လူတယောက်ဟာနော်ဘဝမှာ तू ကဟိုဘယ်လိုပုံစံကျွန်တော်မနေ့ကလည်းပြောခဲ့ဒီကိစ္စကိုကျွန်တော်တို့ဘယ်လိုပုံစံနဲ့တွားမယ်ဆိုတော့ choke out တော့ကျွန်တော်တို့မှာရှိရမယ်ကျွန်တော်ဘဝကိုဘယ်လိုပုံစံနဲ့တွားမယ်ကျွန်တော်မှာ principle လေးတွေ lay down လုပ်ထားတာရှိရမယ်နော်ဆိုကြပါစို့ကျွန်တော်လမ်းပေါ်မှာပတ်စံအေးတေးကောက်ရရင်နော်အဲပတ်စံအေးကဘာနော်ဟိုဘာကြောင့်လဲဟိုစိတ်နေပါတွေပါနေတယ်ဆိုပါစို့ကျွန်တော်လမ်းမှာအိတ်တုံးကောက်ရတယ်စိတ်နေပါနေတယ်ဗဒမြားတွေပါနေတယ်ကျွန်တော်မအလုပ်ပါလဲကျွန်တော် principle လာပါလဲပတ်စံအိတ်တခုကောက်ရတယ်ပတ်စံ9000 1000လောက်ပါတယ်မှတ်ဖို့နေပါတယ်ဆိုရင်ကျွန်တော်မအလုပ်ပါလဲစိတ်နေပါတွေပါတယ်ဗဒမြားတွေပါတယ်မအလုပ်ပါလဲမအလုပ်ပါစင်စားနေလေဟမ်ရမမရသေးတာလေဟုတ်တယ်မလားဘာလို့မှလည်းကျွန်တော်လည်းမသိဘူး so this is the principle we are going with now ကျွန်တော်ဘဝမှာကျွန်တော် principle ဆိုတာရှိရမယ်ကျွန်တော်တကယ်လို့ကောက်ရရင်ကျွန်တော်ဘာလို့မှလဲ now ပိုင်ရှင်ပြန်ပေးမှာလားမပေးဘူးလား now so this is the principle ဆိုတော့ကျွန်တော်ဘဝမှာကျွန်တော်ခုနပြောတဲ့ now lay down လုပ်ထားတဲ့ principle တော့အကြမ်းပြင်းတော့ကျွန်တော်မှာလောပါရှိရ
nga ba ba nga bwa ma aku twa mae so yin no au kaung ne lou ko chan twin chet chin lou ma la no mne ya di tia na thong ne de တထဲရပဲတယောက်မနေ့ကညဖုန်းဆက်တယ်ဖုန်းဆက်တော့ messenger နဲ့တစ်စင်ကျွန်တော်ဖုန်းဆက်ကြတယ်ဖုန်းဆက်ကြတော့ तू ကဒီလက်ဘဲမှာဒါတွေ့တယ်ပေါ့နော်လက်ဘဲမှာဒါတွေ့တော့ဒါဟာဘာအသေးပဲလေမင်းနေလားအဲ့တော့လက်ဘဲမှာဒါတွေ့တယ်ဆိုရင်ပေါ့ဒါဟာစီကန်လေးကိုလိုက်လာတာပတိ16ပါးစိတ်တာနော်အဲ့ဒါပါလေတသက်လုံးအဲ့လိုလုပ်ရမယ်ကိုပြောတာလားတဲ့ဟုတ်တယ်ကျွန်တော်လည်းလုပ်ချင်တယ်ဆိုတော့ကျွန်တော်အံ့ဩတယ် तू ကအသစ်ပဲလူအသစ်တယောက်ဆိုတော့ I was shocked.I was asking that အရာလုံးနိုင်မထင်လားလို့ဥမာဖြည်းဖြည်းလေးတက်ပေါ့နော်ဗဒီကို5ပါ6ပါစိတ်ဖြည်းဖြည်းနဲ့နော်ဟိုစားရင်တော့တတ်တတ်လို့ပဲစားရမှာလားမဟုတ်တတ်တတ်လို့စားရင်လည်းလို့နော်ဒါထဲထားလဲဆိုရင်တော့ကြက်တုံကြက်တုံပြည်လည်းမစားရဘူးလပေးကော်ဖီလည်းမတော့ရဘူးချဲလည်းမထိုးရဘူးထီလည်းမထိုးရဘူးပေါ့နော်ဒါတွေကိုလိုက်နာတယ်ဆိုမှဒါကိုဘောလုံးကြုံအောင်ထည့်ထားတာဘယ်သူမှမပြဖို့မဟုတ်ဘူးကိုအတွက်ကိုထည့်ထားတာပေါ့နော်ဆိုရဲကကြတော့ तू ကကျွန်တော်ဆုံးဖြတ်ပြီးကျွန်တော်လုံးမယ်တဲ့ဆိုတော့အချက်ချင်းဆုံးဖြတ်တယ် तू ကနော်ဆုံးဖြတ်လို့ဘယ်နေ့ကောင်းလဲတဲ့ဘယ်နေ့ကောင်းလဲဆိုတော့ကျွန်တော်ဘုရားကျောင်းမှာလာတယ်ဘုရားကျောင်းကတော့ပိတ်ထားတယ်ပေါ့လော့ကဒေါင်းရှိတယ်ပေါ့တော့ကဲအပြင်မှာပဲကျွန်တော်ဒါကိုကျွန်တော်အပြင်မှာပေးလို့ရမလားရတယ်ကမဲတေးချစဉ်းစားတော့လို့ပြောတယ် तू မဟုတ်ဘူးကျွန်တော်ဆုံးဖြတ်ပြီးပြီနော်ဆိုတော့တချို့ကလည်းဒီ principle ကို lay down လုပ်ဖို့မြန်တယ် तू ကနော်လုံးမယ်ဆိုရင်ချက်ချင်းနော်ချက်ချင်းဆုံးဖြတ်ပြီးချက်ချင်းလုံးနိုင်တဲ့သူရှိသလိုတချို့ကလည်း gradually ဖြည်းဖြည်းဖြည်းသွားတာလည်းရှိတယ်ဘယ်ဟာဖြစ်ဖြစ်နော်လူတွေကျွန်တော်တို့အားလုံးကတယောက်နဲ့တယောက်တူတာမဟုတ်ဘူးကျွန်တော်လုံးနိုင်တာကိုခင်ဗျားတို့လုံးနိုင်မှာလုံးနိုင်မယ်ကျွန်တော်စဉ်းစားတာကိုနော်သူများစဉ်းစားချင်မှစဉ်းစားနေနော်ကျွန်တော်တို့တယောက်နဲ့တယောက်မတူဘူးလုံးပုံလုံးနူးလဲကျွန်တော်တို့တယောက်နဲ့တယောက်မတူနော်တချို့ကြတော့လည်းပြတ်တယ်နော်ကျွန်တော်တက်တက်လို့စားတော့လဲကျွန်တော်အဲ့တော့အသက်ဘယ်လောက်လဲကျွန်တော်ထင်တယ်နော်16 18ပဲရှိမှတယ်ကျွန်တော်16အသက်16 18ပါပဲဟုတ်တယ်16 18ရှိမှတယ်ကျွန်တော်16 18ပဲအဲ့ကြားထဲမှာပဲကျွန်တော်တက်တက်လို့စားတဲ့အချိန်မှာနော်ဆိုတော့အဲ့တော့ကျွန်တော်ဘက်တိဗီကာဆွာမီနဲ့တွေ့တယ်နော်တွေ့တော့ကျွန်တော်သူနဲ့မန်းလေးလိုက်သွားတယ်တပတ်သူနဲ့အတူတူနေတယ်တပတ်နေတော့တတလို့ပဲစားဖြစ်တယ်။အော်စားဖြစ်တဲ့အခါ तू ကတတလို့ကောင်းလာပေါ့။မဟုတ်အိမ်မှာလည်းတပတ်တရက်တော့ကျွန်တော်တို့စားတယ်ပေါ့။နော်ကျွန်တော်တို့အိမ်မှာစနေနေ့တရက်တတလို့စားနေကြ။နော်တပတ်တရက်တော့ကျွန်တော်တို့စားတယ်ပေါ့။နော်ဒီလိုနေ့တိုင်းတော့မစားဘူးပေါ့။တတလို့စားတာကြိုက်လားကြိုက်လားဆိုတော့တတလို့ကောင်းပါတယ်ပေါ့။ငါကိုယ်တည်းကဟိုလိုကြီးဟုတ်လားတတလို့ကြိုက်ပါတယ်ဆိုတော့စူးစမ်းကြည့်ပေါ့။ तू ကဟိုလိုမပြောဘူးနော်မတိုက်တွန်း။နော်ဒါပေမဲ့အဲ့ဒီ16 18မှာကျွန်တော်လည်းအဲ့တော့ဆုံးဖြတ်တယ်โอเคဒီနေ့ဆက်တတ်တလို့စားမယ်ဟောဟိုချက်တွမြေချက်တွနေတော့မပါသေးဘူးအဲ့လိုမှတော့တတ်တလို့ပဲစားမယ်လို့ဆုံးဖြတ်လာဆိုတော့ဆုံးဖြတ်ပြီးတဲ့အချိန်မှာနောက်ပိုင်းကျတော့မဖြစ်လာဆိုတော့အကြောင်းပြန်သွားတယ်တကယ်ချင်းနဲ့တွေ့တယ်เนาะကိုယ့်ကိုထိန်းရတယ်เนาะတတ်တလို့စားဖို့အတွက်ဆိုတာเนาะတောက်လျှောက်စားခဲ့တာဟုတ်เนาะထိန်းတဲ့အခါမှာမဖြစ်လာလဲဆိုရင်စိတ်ကအခက်အခဲတွေ့လာတာဟုတ်အပြင်မှာစားလို့မလွယ်ဘူးဖြစ်လာပြီဆိုတော့တရက်ထိန်းတယ်နှစ်ရက်ထိန်းတယ်သုံးရက်ထိန်းတယ်လေးရက်ထိန်းတယ်နော်ထိန်းတယ်နေ့ငါ6ရက်တပတ်လောက်ရလာတပတ်လောက်ရလာတော့ဈားထဲမှာအခက်ခဲတအားဖြစ်လာတော့ပြန်ရှုံးတယ်ကွာဆိုတော့စိတ်ကဖြစ်လာတယ်ဒါပေမဲ့ကိုယ့်ကိုယ်ဘာပြန်ပြောရလဲဆိုတော့မင်းတပတ်တော့ရှိပဲမင်းတပတ်တော့မင်းလောက်ပြီပဲနောက်တော့မင်းဘာလုပ်ပဲလဲသွားနော်ထပ်စူးစမ်းဆိုဆိုရင်တော့အဲ့တော့ကျွန်တော်တို့စီမှာဘာလို့မသိဘူးလဲဆိုတော့ကျွန်တော်တို့ရဲ့အဲ့တော့ကကျွန်တော်တို့မှာ society မရှိဘူးအဲ့တော့နော်အဲ့တော့တတ်တတ်လို့စားရဲဆိုတာနော်1980 81မှာတတ်တတ်လို့စားရဲဆိုတာနော်တကယ်ဘယ်သူမှမစင်းစားတော့မစင်းစားတဲ့ကိစ္စဟုတ်တယ်အဲ့တော့နော်တတ်တတ်လို့ဆိုတာအင်တာရှားတဲ့ကိစ္စနော် nobody ဥမာငယ်ရဲကမာရာရီတို့ဘာတို့ပေါ့ဂူဂျရာတီတို့သူတို့ကြတော့တတ်တတ်လို့စားလာဘူးတခြားလူမျိုးတွေကတော့ဘာမှတတ်တတ်လို့ idea မရှိဆိုတော့ကျွန်တော်တို့ဘဝမှာဟုတ်လား principle lay down လုပ်တဲ့အခါမှာနော်လက်တွေ့မှာအသုံးချဖို့ဆိုတော့ဒီစိတ်တက်လဲပါဖြစ်လဲလို့ရလို့ရမယ်တော့နော်လက်တွေ့မှာအသုံးချဖို့လို့လို့ရအဲ့တော့ပတ်ဝန်းကျင်လဲလို့ရနော်ကျွန်တော်တို့ကအားပေးမယ်အားပေးမယ်လို့ရလောကမှာနေတယ်အဲ့ဒါတော့ကောင်းတာလုပ်ရင်လောကမှာအားပေးမယ်လို့ရတော့တကယ်နေတယ်မကောင်းတာလုပ်ရင်အားပေးမယ်လို့များတယ်နော်ကျွန်တော်တို့လောကကြီးအဲ့လိုလောကကြီးရောနော်ဆိုတော့ဒီကောင်းတဲ့လမ်းကြောင်းကိုကျွန်တော်တို့သွားဖို့ကြိုးစားမယ်ဆိုရင်တော့ကိုယ့်ကိုယ်ကိုအားပေးမှာပဲ
ရမယ်နော်ကိုယ့်ကိုကိုယ်သွားမှရမှာဆိုတော့ဒီအဂျာမီလီ case study မှာနောက်ကနေပြောရဲသူ့ကိုသူပြန်အားပေးဖို့သူစူးစမ်းတယ်သူအရင်တင်ထားတဲ့ဥစ္စာသူလှုပ်ထားတဲ့ဥစ္စာနဲ့မင်းမှားမယ်နော်မင်းမလုပ်နဲ့နော်မင်းမှားမယ်သူ့ကိုသူအားပေးဖို့စူးစမ်းလာတယ်ဒါပေမဲ့ nothing works နော်ဘာမှမဖြစ်လာဘူးလေနော်ဘာမှမဖြစ်လာပဲねနော်နောက်ဆုံးမှ तू ကဘယ်အဆင့်ရောက်သွားဆိုဒီမှာပါဒီမှာပြောထားသလိုပေါ့နော်သူ့ရဲ့ဒီအခုနပြောတဲ့ good senses တွေအကုန်လုံးကောင်းတဲ့ senses တွေအကုန်ပျောက်သွားပြတဲ့အခါမှာ तू ကဒီအခွင့်အရေးမှ तू ကဘာလုပ်လဲဆိုနောက်ဆုံးအဲ့ဒီအမျိုးသမီးကိုအိမ်ဖို့အနေနဲ့အိမ်ဖို့ခေါ်တင်လိုက်တယ် तू က so biggest mistake in his life နော်မကောင်းမှုကိုအိမ်ကိုခေါ်ပြီးတော့တင်လိုက်တယ်အိမ်ဖို့တယောက်အနေနဲ့အိမ်ဖို့ခေါ်ပြီးတင်လိုက်တယ်တင်ပြီးတဲ့နောက်ပိုင်းမှာတဲ့အဲ့ဒီအခါမှာ तू နှစ်ပေါင်းများစွာစောင့်ထိန်လာခဲ့တဲ့ဟာတင်ပေါင်းများစွာ तू စောင့်ထိန်လာခဲ့တဲ့ဒီဟာတွေအကုန်လုံးကအဲ့ဒီ moment မှာဖြစ်သွားလဲပျက်စီးသွားခဲ့တယ်နော် you just need one little mistake နော် to destroy your life တခါလေမှာကျွန်တော်တို့အမားတွေကကျွန်တော်တို့မသိရဘူးနော်အမားလေးတစ်သေးလေးတစ်ခုကဘဝတစ်ခုလုံးကိုဗာဖြစ်သွားပျက်စီးသွားဒီနေ့ဟို space x ဆိုတဲ့ system ကကဘာမှအချမ်းသာဆုံး Elon Musk ဆိုတာရှေ့ကြားဘူးလားဟောဒီလျှက်စစ်ကားတွေပိုင်းလဲကဘာကြီးကိုပြောင်းလဲမယ်ဆိုတဲ့လူလေ Elon Musk ဆိုတာဒီနေ့ Twitter မှာတကြောင်ရေးလိုက်တယ်တဲ့ဟောငါတို့ space x ရဲ့ဟော stock ကတော်တော်လေးမြင့်နေတဲ့အနေအထားမှာရှိတယ်လို့ရေးလိုက်တာတဲ့တကြောင်မရေးလိုက်တာနော်သူရဲ့ stock market က18 billion crash ဖြစ်သွားတယ်တနေ့တည်း 18 billion just in one day crash နော်အဲ့လိုအမားမျိုးကိုလည်းသူဟိုးရင်တော့လုတ်ခဲ့ဘူးတဲ့လူငယ်နှစ်ပေါင်းများစွာကနော်ဘာကြီးလိုက်လို့ဆိုရင်ငါတို့ company ကိုတော့ public company လုပ်ရမယ်ထင်တယ်လို့စာတကြောင်ရေးလိုက်တာ Twitter မှာနော်ဘယ်လောက်ပြဿနာကြီးသွားလဲဆိုသူဥက္ကဋ္ဌရာထူးကနေဆင်းပေးတဲ့အဆင့်ရောက်သွားတယ်ဆိုတော့တခါတည်းကြာရင်ဒီအမားတေးသေးလေးလို့ထင်ရတယ်ကျွန်တော်တို့ဘုံကမနော်စာတကြောင်းပဲနော်နော်ဒီနေ့ဖတ်ကြည့်ဒီနေ့တရင်ထဲမှာရှိတယ်နော် one only one line နော် our space stock seems too much high ဒါဘာလဲနော်တကြောင်းပဲရေးလိုက်တာ crash loss 18 billion dollar 1 billion dollar တန်းတစ်ထောင်ရှိတယ်နော်ဆိုဒီအမားတွေဟာကျွန်တော်ပြောကျွန်တော်တို့ရဲ့ဘဝမှာဒီပြောတာတစ်ခုစားတစ်ချောင်းနော်ဘုရားသာစားတစ်ချောင်းပဲနော်ကျွန်တော်အခုစဉ်းစားတော်တော်လေးအံ့ဩစရာကောင်းတယ်စားတစ်ချောင်းကြောင့်သူ့ရဲ့ future သူ့ company ရဲ့ future ဟာဘာဖြစ်သွားလဲဒါတစ်ခုခုတော့မှားနေဒီ company ကတစ်ခုခုတော့မကြခင်ဖြစ်တော့မယ်ဆိုတော့နော်တန်တရားစိတ်ကိုဝင်လာတဲ့အခါအဲ့ဒီ company ရဲ့ share ဟာတစ်ခါတည်းအောက်ကိုပြုတ်ကျသွားတာ share ပြုတ်ကျသွားတယ်နဲ့18 billion တရက်တုံးတော့ရှုံးသွားတယ်သူအဲ့ဒီ company Oh, this is how so ကျွန်တော်တို့ဘဝမှာလဲကျွန်တော်တို့ဒီခုနက case study ခုနကျွန်တော်တို့ case study ကိုကြည့်တယ် case study ကိုကြည့်တဲ့အခါမှာကျွန်တော်တို့ဒီ case study ကိုလေ့လာတဲ့အခါမှာကျွန်တော်တို့စီမှာ use ဆရာပါရှိလဲเนาะဒါကြောင့်เนาะဘဝကိုဒီပတ်ဝန်းကျင်အခြေအနေတစ်ခုတည်းကိုကိုယ့်ကိုမရောက်အောင်သတိထားပြီးသွားဖို့အရေးကြီးတယ်ဒီအကြမ်းမင်းလဲဇာလန်းထဲမှာလို့ပေါ့เนาะ anytime anything can change you လူတယောက်ရဲ့စကားတစ်ခွန်းဟာခမရဟိုလူကဒီလိုပြောနေတယ်လို့ပြောလိုက်တဲ့စကားတခွန်းပြောလားမပြောလားတော့မသေးကြသေးဘူးနော်တခါလေကြာရင်ခမရဗျာဟိုလူကဒီလိုပြောနေတယ်လို့ပြောတဲ့စကားတခွန်းဟာခမရနဲ့သူနဲ့ကြားမှာနော်ဆက်ဆံရေးတစ်ခုလုံးကိုပြောင်းပြန်ဖြစ်ပြီးရန်သူဖြစ်သွားစေတဲ့ကိစ္စလည်းရှိတယ်နော် little thing can trigger our mind တိတိလေးတွေကလည်းကျွန်တော်တို့စိတ်ကိုမလုပ်နိုင်လဲပြောင်းသွားစေနိုင်တယ်နောက်ခုပန်းသွားကောက်နေတဲ့ဒီအကြမ်းမင်းဟာနော်ဒါသူ့မှာတာမအခုခေတ်ကတော့မရှိတော့ဘူးအခုခေတ်ကတော့ကြိုက်တဲ့နေရာမှာကြီးအဝတ်စားမပါတဲ့မင်းကလေးတွေအားလုံးတွေ့နေရတာပေါ့နော် those days are not like that နော် those days are not like that မင်းကလေးတွေမျက်နှာတော့မမြင်အောင်အဲ့ဒီအရင်ခေတ်ကဆိုရင်အမျိုးသမီးတွေအားလုံးမျက်နှာကိုဖုံးပြီးနေကြတယ်နော်အခုလက်ပြန်တာမန်သွားလို့ရှိရင်မင်းတော်ရှိတဲ့အမျိုးသမီးတွေအားလုံးဟာစာရီပပလေးနဲ့ဒီလိုခြုံထားတာတွေ့ရလိမ့်မယ် they you cannot see who are they ဖြူလားမဲလားချောလားမချောလားမမြင်အောင်နော်မြန်မြန်ရတဲ့ခါကျတော့ပါကြည့်တယ်ယောက်ျားလေးအတွက်အေးဆေးပေါ့အေးဖောက်စရာမလိုဘူးပေါ့ဟုတ်လားဒီလိုလုံးလုံးချုံချုံရှိတယ်ပေါ့
เนาะไอ้คิดก็ไอ้โลคิดกูเนาะมิงเกลียเดียวกูตุ้ยไม่รู้เราไม่รู้เอาแล้วดีโลมิงเกลียเดียวเนี่ยยาวจ้าเลยเดียวล้านเลยดีโลเนาะต่อเรามาดีโลยิงงานเนี่ยเขาสาวตุ้ยไม่รู้เอาบ่ตัวเราไอ้เราจะเอาเนี่ยตุ้ยสิกับแบบนี้ตัวเลยแต่ขนาดพอบินเต็มเลยก็ไอ้สาวเป็นลูกเทียนอะไรได้ไหม it just change it's life สรุปจันทร์รู้บาติงงานซะอยู่เลยจันทร์รู้แต่ติงงานซะบาชีเดลุสเองเนาะดีดีแท้มาอาจารย์ไม่เลยซาลานเนี่ยมาดีเนี่ยที่บ่เนาะดีเนี่ยดีเนี่ยดีปาราอย่าสวยเนาะเนาะดีမထင်ရတဲ့ကိစ္စတခုပေါ့ဘာမှတန်ဖိုးမရှိဘူးလို့ထင်ရတဲ့ကိစ္စဒီမှာနေနဲ့လရဲ့လာချက်တာနဲ့နေချက်တာဥပမာပေးထားတာ哦ဒီမှာเนาะဘာမှမထင်ရဘူးဆိုတော့တေးသေးလေးကိစ္စတခုဟာလည်းဘဝမှာအကြီးအကျယ်ပြောင်းလဲသွားစင်နေတယ်เนาะဘာမှမဟုတ်တဲ့ superior inferior ဂျိုးတခုကြောင့်เนาะနေချက်တဲ့လာချက်တဲ့ဖြစ်လာသလိုเนาะနေရအကြီးကြီးပဲသူ့တော်မှာအမောင်ဖုံးအောင်လုပ်နိုင်တယ်ဆိုတဲ့ဥစ္စာเนาะဆိုတော့အဲ့ဒီဟာကြောင့်ဖြစ်လာသလိုကျွန်တော်တို့ဘဝတွေမှာလည်းမထင်မှတ်တဲ့အကြောင်းသေးသေးလေးတွေဟာလည်းကျွန်တော်တို့ဘဝမှာကြီးမားတဲ့ဆုံးရှုံးမှုတွေကိုဖြစ်လာစေတယ်ဆိုတော့เนาะဆိုတော့ပရောဖက်ကဘာပြောလဲလို့ဆိုရင်เนาะအဲ့တော့ပရောဖက်ဒီမှာပရမသုံးစာကြောင်းရေးတယ်เนาะဒီစုကတိကိုစွာမီကသူ့စိတ်မှာဖြစ်ပျက်နေတဲ့ဥစ္စာကိုအဓိကပြောချင်နေတာသူ့စိတ်မှာဘလို့ဖြစ်ပျက်နေတဲ့ဥစ္စာကိုအဓိကပြောချင်တာဆိုတော့ကျွန်တော်တို့ဟာလည်းเนาะကျွန်တော်တို့စိတ်ထဲမှာဘာတွေဖြစ်ပျက်နေတယ်ဆိုတာကိုကျွန်တော်တို့လေ့လာကြည့်ရင်ကောင်းတာပေါ့ What is happening in my mind နော်ဒီနေ့တည့်ရမှာကျွန်တော်စိတ်ထဲမှာဘာတွေဖြစ်ပျက်ခဲ့လဲ Are you okay နော်အဲ့တော့အဲ့လိုဖြစ်ပျက်မှုမှာကျွန်တော်တို့တခြားလေ့လာခဲ့အတွင်းကိုကျွန်တော်တို့ပြန်ကြည့်ရင်အတွင်းကိုလေ့လာကြည့်ရင်နော်ကျွန်တော်တို့မှာပြင်စရာတွေတွေ့လာမယ်အဲ့ဒီခါကျရင်နော်ပြင်စရာတွေ့လာလို့ရှိရင်ဘဝမှာတဲ့နော်ကံကောင်းတဲ့လူတစ်ယောက်ကဘာလို့ဆိုဖွင့်ပြောလို့ရတဲ့လူတစ်ယောက်ရှိတယ်နော်ဝိသမရရဲ့ဒီဆက်ဆံရေး6ပါးထဲမှာတစ်ခုကဘာလဲဆိုရင်နှစ်ခုပေါ့ကိုဖွင့်ပြောပြခြင်းနဲ့သူ့စိတ်ထဲကပြောတဲ့စကားကိုလက်ခံပြီးနားထောင်ပြီးသိမ်းထားပေးခြင်းဆိုတာနော်ဒါယဉ်နီးတဲ့သူတွေနှစ်ယောက်ကြားမှာရှိရမယ်ဆက်ဆံရေးတယ်ဘဝမှာကျွန်တော်တို့စီမှာစိတ်ထဲကအကြောင်းအရာကိုဖွင့်ပြောလို့ရနိုင်တဲ့လူတယောက်ရှိခဲ့ရင်အဲ့လိုလူတွေကဘဝမှာအကြီးအကျယ်အမှားမဖြစ်ဘူး။သူကအဲ့လိုအမှားမဖြစ်သူတို့ကအဲ့လိုဖွင့်ပြောလိုက်တဲ့လူကလည်းဗာပြည့်ပြုတ်ပြင်ပေးနိုင်တဲ့သူဖြစ်တယ်သူက။နော်ကျွန်တော်တို့ကိုယ့်ကိုသုံးတန်ရနေမပြီးဘူးလေနော်။ကျွန်တော်မှာစိတ်ရဲ့အခက်ခဲဆိုတာကိုယ့်ကိုရှင်းလို့မရဘူး။အခုအကြမ်းမေးလာသူ့ရဲ့အထက်ခဲကို तू ရှင်းလို့မရဘူးလေ။တကယ်လို့သာသူ့မှာအဲ့တော့ဂ ुरु တယောက်ရှိခဲ့ရင်ဟုတ်လားအဲ့ဒီဂ ुरु ကိုသူအဲ့ဒီစကားဥသာဖွင့်ပြောခဲ့ရင်ဒီလောက်ကြီးမားတဲ့ပြဿနာသူ့ဘဝမှာဖြစ်မှာမဟုတ်ဘူးမဟုတ်လားတကယ်အားကိုရတဲ့ငွေချင်းတယောက်ရှိအများအားပြင်ပေးတတ်တဲ့ငွေချင်းတယောက်ရှိရင်ဒါကြောင့်နော်ကလေးတွေကိုလည်းအိမ်မှာရှိတဲ့ကလေးတွေကိုလည်းနော်ကလေးတွေကိုကျွန်တော်ပြောပြမယ်ကလေးတွေကိုလေ့ကျင့်ပေးနေတယ်ဗောနော်ကလေးတွေကိုလေ့ကျင့်ပေးတဲ့အခါမှာအိမ်မှာပဲဖြစ်ဘုရားကျောင်းမှာဖြစ်ဘယ်မှာပဲဖြစ်ပေါ့ကလေးတွေကိုလေ့ကျင့်ပေးတဲ့နေရာမှာကိုယ့်ရဲ့သားသမီးတွေကသူတို့မှာထွက်ပေါက်စကားပြောနိုင်တဲ့သူတယောက်ကိုဖန်တီးထားပေးရမယ်။သူတို့ပြုတ်ပြင်မျိုးသူတို့မှာပြောနိုင်တဲ့သူတယောက်တချို့ရှိတယ်။နော်အဖေနဲ့အမေနှစ်ယောက်မှာတချို့တွေကအဖေကိုတကယ်တငယ်ချင်းလို့ပေါင်းတဲ့လူတွေရှိတယ်။အဖေကိုအကုန်လုံးပြောပြတယ်။နော်တချို့ကအမေကိုလည်းပြောရည်စားထိုင်းလည်းပြောပြတယ်သူက။အမေကျွန်တော်ကောင်မလေးကလေးလို့ရှိတယ်ဗျာညာဆိုအမေကလည်းနားထောင်ပေးတဲ့ဒီစကိစောက်ပြီးတော့ဖြည်းဖြည်းပြင်ပေးတာ तू อ่ะကြီးစားထားတာကောင်းလားမကောင်းလားမင်းဘယ်လိုသဘောရလဲเนาะအခုမင်းဒီလည်းမလုပ်ရင်ကောင်းမယ်เนาะအေးစစ်စားအောင်ပြီးအောင်လုပ်လိုက်ဒါတော့ငါတော့မကန့်ကွက်ဘူးပါ냐 तू အမြဲတမ်းပြင်သွားပေးတဲ့ခါမှာ तू ကပဲရေရှည်မှာ तू ကကောင်းလာလာအဲ့တော့ထွက်ပေါက်တစ်ခုရှိရတယ်စိတ်မှာဒါဝိရှ်နမရရဲ့ကျင့်ဝတ်ထဲမှာလည်းပါတယ်စိတ်ထဲအကြောင်းကိုတယောက်ကိုဖွင့်ပြောခြင်း तू များပြောတဲ့စကားကိုနားထောင်ဒါပေမဲ့တစ်ခုတော့သတိထားရမယ်เนาะBBC လို့လူမျိုးကိုတော့သွားဖွင့်မပြောနိုင်နဲ့ကိုယ့်ရဲ့စိတ်ထဲအကြောင်းကိုတော့ဘဝမှာပြက်ပြီးတတ်သေးတဲ့အစင်ရောက်သွားမယ်အဲ့ဒီခါကျရင်ကဘာတစ်ခုလုံးကိုမလုပ်လိုက်ပါနဲ့ဖွာပလိုက်ပါနော်အခုကျွန်တော်တို့မှလည်းလူတွေအကြောင်းအများကြီးပြောလို့မရတဲ့အကြောင်းတွေကျွန်တော်တို့ဘိုက်ထဲမှာအများကြီးရှိတယ်လူတွေလာပြောပြထားတဲ့အကြောင်းတွေဘသူမှပြောလို့မရတဲ့အကြောင်းတွေရှိတယ်နော်ဘသူမှကိုပြောလို့ရမရတဲ့အကြောင်းတွေရှိတယ်လူတွေနဲ့ပတ်သက်ပြီးတော့နော်ကျွန်တော်တို့ထားထားတယ်နော်အဲ့လိုမျိုးထားထားနိုင်ရမယ်နော်ထားထားနိုင်ရမယ်လူတွေအကြောင်းကိုလျှို့ဝှက်စားထားတယ်ဒါပေမဲ့အဲ့လိုဖွင့်ပြောနိုင်တဲ့ယုံကြည်မှုရှိတဲ့သူတယောက်လည်းရှိရမယ်နောက်ဆုံးမနေ့ကရံဖြစ်ရင်လည်းမပြောရအောင်နော်လူတွေဆိုတာကလည်း
ရံမဖြစ်ခင်တော့ okay okay နော်ငါအားရရရငါနားထောင်ပေးမယ်ရံဖြစ်တဲ့နေ့တစ်ခုနဲ့တစ်ခုပြဿနာတက်တဲ့အာဒီကောင်ကဟိုတော့ဒါပြောထားတေးပြီအဲ့ဒါဆိုတော့ဘဝပဲရသွားမှာနော် you should have that the kind of person ဒါကြောင့် guru ဆိုတာဟာနော်အဲ့ဒီဘဝမှာလမ်းညွှန်တဲ့ပုဂ္ဂိုလ်တယောက်လိုတယ်ဆိုတာဒါကြောင့်နော် guru မဟုတ်ရင်တော့မှာပေါ့ကိုယ့်ရဲ့စိတ်ချတဲ့လူတယောက်ရှိရင်စိတ်ထဲမှာတကယ်လို့ကျွန်တော်ကလေ့လာပြီးစိတ်ထဲမှာဖြစ်ပျက်နေတဲ့ဥစ္စာကိုလေ့လာဖို့အရေးကြီးတယ်နော်ကျွန်တော်စိတ်ထဲမှာဖြစ်ပျက်နေမှရှိဘူးပြောလို့မှမရဘူးရှိတယ်လေမရှိဘူးလားနော်ဖြစ်ပျက်နေတဲ့ဥစ္စာတွေအကြောင်းတွေအများကြီးရှိတယ်စိတ်ပူလာတယ်ရှိတယ်ပါရှိအဲ့ဒီဖွင့်ပြောလိုက်ခြင်းဟာစိတ်ရဲ့ပြဿနာရဲ့ 80% ကိုပြည့်လည်စေတယ်တဲ့စိတ်ထဲမှာအခက်အခဲတခုဖြစ်နေလူတယောက်ကိုဖွင့်ပြောလိုက်ခြင်းဟာ 80 ခိုင်နှုန်းလောက်ကိုတက်တာသွားတယ်သူကပြဿနာရဲ့မဟုတ်ရင် तू ကသူစိတ်ထဲမှာစဉ်းစားဩအဲ့ဒါလားငါတော့ဒီလိုထင်တယ်ငါတော့လည်းဖြစ်ဘူးတယ်ဒါကဟုတ်လားအဲ့လောက်ကြီးမဟုတ်ပါဘူးဒီကိစ္စတွေလို့ရှင်တော့အဲ့လောက်လေးလူတယောက်နဲ့ဖွင့်ပြောလိုက်ရင်ကစိတ်ထဲမှာတက်တာရရတယ်နောက်ဆိုတော့ find a person who you can trust နော် then reveal your mind နော်ဒါမဲ့သတိတော်ထားနော်ကျွန်တော်ကြိုတင်သတိပေးထားနော်သတိတော်ထားဘာလို့ဆိုတော့တကယ်စိတ်ချတဲ့သူဖြစ်မှာဖြစ်မှာနော်ဒါမဲ့ကိုယ့်ရဲ့စိတ်ကိုကိုလေ့လာတာတော့အရေးကြီးတယ်ငါစိတ်မှာဒီနေ့ဘာဖြစ်လဲငါဘဝတစ်ခုလုံးမှာပဲငါစိတ်ထဲမှာဘာတွေဖြစ်ပျက်နေလဲနော်ငါဘယ်လိုပြုပြင်ရမလဲအခုနားထောင်ရင်းနဲ့လည်းပြုပြင်စရာတွေအများကြီးတွေ့လာလိမ့်မယ်နော်အဲ့တော့ကျွန်တော်တကယ်တမ်းဘဝမှာတိုးတက်စေခြင်းနဲ့အောင်မြင်ပြီးသွားခြင်းနဲ့ချမ်းသာပြီးသွားခြင်းနဲ့ဆိုရင်ဒီ stream ဘာကောတမကျွန်တော်ဘာလို့နားထောင်ရမလဲဒီ case study တွေကိုလေးလေးနက်နက်ပြန် study လုပ်ရမယ်ပြန်သုံးသပ်ရမယ် then we apply to our life ကျွန်တော်တို့ဘဝမှာကျွန်တော်တို့ဘာလို့ရမလဲပြန်ပြီးဒါကိုလက်တွေ့အသုံးချthen slowly slowly ချက်ချင်းတော့မပြောင်းလဲတော့တော့ကျွန်တော်တို့ဘဝတွေဒါပေမဲ့ slowly slowly ကျွန်တော်တို့ဘာဖြစ်လာမလဲ advance ဖြစ်လာမှာနော်ဒါပေမဲ့ advance ဖြစ်ဖို့ကတော့လိုတယ်ဟိုဘောမှာတိုးတက်သွားတဲ့လူတွေကိုကြည့်လေတယောက်ယောက်ကသူ့ကိုဖြည်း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 တင်သွားလို့ဖြစ်တာလည်းတွေ့ရလိမ့်မယ်ကြိုက်တဲ့လူကိုကြည့်တဖြည်းဖြည်းတဖြည်းဖြည်းသူ့ကို advance ဖြစ်သွားအောင်တင်သွားပေးတာရှိရကျွန်တော်တို့ကမသိလိုက်တာတင်းဆရာမြင်းဆရာကြားဆရာချင်းကျွန်တော်သတိမထားမိတာပဲရှိမယ်ဒါမိဘပဲဖြစ်ဖြစ်ဆရာပဲဖြစ်ဖြစ်ဂရုပဲဖြစ်ဘသူပဲဖြစ်တငယ်ချင်းပဲဖြစ်ဖြစ်တယောက်ကကိုယ်ပါလေဖြည်းဖြည်းပါလို့သွားလေပြုပြင်သွားပေးတာ then we become little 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 advanced တော့မဟုတ်အခုနောက်ပြန်ကျန်းစာတွေကတင်သွားတော့လည်းရှိတယ် so I think we stop here thank you very much Any questions? Comment?